နေ့ရက်အစဉ်ဖျားသခင်နှင့်တွေ့ထိခံစားခြင်းဇန်နဝါရီလ24ရက်လာ၍ကြည်ပါထူထူရုကရဗိကိုတော်သည်အဘယ်မှနေတော်မူသနည်းဟုမေးလျှောက်ကြ၏ယေရှုကလည်းလာ၍ကြည်ကြလောဟုမိန့်တော်မူ၏ထူထူရုသည်တွား၍နေတော်မူရာအရက်ကိုကြည်ကြ၏ထိုအချိန်သည်ဆယ်နာရီအချိန်ဖြစ်၍မိုးချုပ်သည့်တန်ကောင်အထံတော်၌နေကြ၏ယောဟန်အခန်းကြီး1အငယ်38-39ကျွန်တော်တို့တဦးစီသည်ခရစ်ယာန်များ၏ကောင်းကင်သူချီးတက်သည့်ခရီးစဉ်အကြောင်းကိုပြောယုံမျှဖြင့်မလုံလောက်တော့သောအချိန်တခုရောက်ရှိလာလိမ့်မည်ကျွန်တော်တို့သည်ထူခရီးကိုအမှန်တကယ်ထွက်ကြရမည်ကျွန်တော်တို့သည်ခရစ်ယာန်သက်တာနှင့်ဆိုင်သောကိစ္စရပ်များကိုနိုင်ပေါင်းများစွာအခြေတင်ပြောနိုင်ဆွေးနွေးနိုင်ကြတော်လဲကျွန်တော်တို့သည်မိသည့်အခါမျှယေရှုနောက်တော်သူအမှန်တကယ်ထွက်ရမလိုက်ခဲ့လျင်ပြောဆိုသမျှသည်အနည်းငယ်သာတိပဲရှိပါသည်မေရှိယကြွလာမည့်အကြောင်းကိုဣသေလလူမျိုး၏တားဆင်မြင့်ဆက်များသည်တွေးတောဆင်ခြင်ခဲ့ဟောကိန်းထုတ်ခဲ့ကြပါသည်ဂျူးလူမျိုးများကြားတွင်မေရှိယ၏သဘောတဘာဝနှင့်သူ၏လှုပ်ဆောင်မှုထက်တာ၍ဆွေးနွေးနိုင်သောခေါင်းစဉ်နှင့်အခြားအကြောင်းအရာများမရှိသေးမှဖြစ်နိုင်ခြင်းရှိပါသည်အိန္ဒြေသည်ဗတ္တိဇံယောဟန်၏စကားကိုနားထောင်ခဲ့ရ၍မေရှိယကြွလာမည့်အကြောင်းအရာကိုကြားခဲ့ရပြီးယခုသူတွေ့ဆုံရန်မျှော်လင့်တောင့်တခဲ့သောသူကိုချက်ချင်းပင်မျက်နှာချင်းဆိုင်တွေ့ဆုံခဲ့ရပြီးအိန္ဒြေ၏စိတ်ထဲမှာသူမေးလိုသောမေးခွန်းများနှင့်ပြည့်နှက်လျက်ရှိနေခဲ့သည်ဓမ္မရည်ရာအကြောင်းကိုအိန္ဒြေနှင့်ဆွေးနွေးမည့်အစားယေရှုသည်လှည့်၍ထွက်ကြွသွားတော်မူခဲ့သည်ယေရှုသည်အိန္ဒြေ၏မေးခွန်းများကိုဆွေးနွေးခြင်းတစ်ခုတည်းဖြင့်ဖြေကြားပေးမည်မဟုတ်တော့လေသူနှင့်အတူရှောင်းလန်းခြင်းအဖြစ်သူ့မိခွန်းများကိုဖြေကြားပေးခဲ့မည်ဖြစ်သည်ခရစ်ယာန်ဘာသာသည်နားလေသဘောပေါက်ရန်သင်ကြားပေးသောပူချချက်တစ်စုံမဟုတ်ပါပုဂ္ဂိုလ်တဦး၏နောက်သို့လက်ရန်ဖြစ်သည်ယေရှုနှင့်အတူရှောင်းလန်းနေခဲ့စဉ်ယေရှုကလူနာများကိုယောဂါများမှပျောက်ကင်းစေ၍ဖျားသခင်ဉာဏ်ပညာတော်အကြောင်းကိုသင်ကြားပေးကာဖျားသခင်၏ဘုန်းတော်တော်ကိုထင်ရှားစေခဲ့သည်ကိုအင်းတွင်မြင်တွေ့ခဲ့ရသည်အင်ဒရီဒီဖျားသခင်ရဲ့အကြောင်းကိုလေ့လာခဲ့ရုံသာမကအမှန်တကယ်သူနဲ့လက်တွေ့ကြုံခဲ့ရပြီးတင်ဒီတင်ဤသခင်နဲ့တူလန်းဆောင်လန်းခွာမှာရက်နေသောအချိန်အခက်အတက်မျိုးရောက်ရှိလာပါလိမ့်မည်သူကိုမေးရန်တင့်မှာယာနဲ့ချီတော်မိခွန်များရှိပါလိမ့်မည်တင်မိခွန်များကိုတစ်ခုပြီးတစ်ခုဖြည့်ချားပေးမည်အစားတင့်ဖက်နဲ့များကိုစီး၍လမ်းပေါ်သို့ထွက်ပြီးငါနောက်သို့လိုက်လောဟုယေရှုကပြောပါလိမ့်မည်နေ့စဉ်နေ့တိုင်းသူနှင့်အတူလျှောက်လှနေစဉ်တင်ဤမိခွန်းကိုသူဖြည့်ကြားပေးမည်ဖြစ်ပြီးမိသည့်မိခွန်းကိုမေးရန်တင်တိခဲ့သည့်ထက်တာ၍များပြားသောအရာများကိုတင်သည်ရှာဖွေတွေ့ရှိရမည်ဖြစ်သည်